ဖွဲ့စည်းခီးစဉ်ဖြစ်ကိုမင်းကိုနိုင်ကိုကိုကြီးတို့ဦးဆောင်တဲ့88မျိုးဆက်ကျောင်းသားကောင်းဆောင်တွေနဲ့ဘကသကျောင်းသားအဖွဲ့ဝင်တွေစုပေါင်းပြီးဧပြီလ9ရက်နေ့ကမအူပင်ခရိုင်မအူပင်မြို့ကိုတွားရောက်ခဲ့ပါတယ်မူပင်မြို့ကံပြည်သူတွေက88မျိုးဆက်ကျောင်းသားကောင်းဆောင်တွေနဲ့ပွင့်လင်းလူဖွဲ့စည်းခီးစဉ်မှာလိုက်ပါလာကြတဲ့ဖွဲ့ဝင်တွေကိုလိုက်လဲကြိုဆိုခဲ့ကြပါတယ်မူပင်တက္ကသိုလ်နီးလယ်ကွင်းတစ်ခုမှာပြုလုပ်တာဖြစ်တဲ့ပွင့်လင်းလူဖွဲ့စည်းနဲ့ငြိမ်းချမ်းရေးအကြောင်းဆွေးနွေးပွဲကိုမူပင်မြို့ခံတွေနဲ့ပြည်သူလူထုတွေတက်ရောက်ခဲ့ကြပါတယ်။သူတို့တွေက17ရက်17လဆိုလို65နှစ်ချတယ်။မူပင်ဆိုတာလည်း17ကနန်းပါပဲ။ဘလို့ဒိဗယ်နဲ့ထောင်တွေ65နှစ်ချရတော့မသိဘူး။ဒီအဖြေတွေကိုကျောင်းသားတွေကထုတ်ပေးပါလိမ့်မယ်။ကျွန်တော်တို့ကတော့မြို့ခံတွေအနေနဲ့ဒီလိုအခုလိုကျောင်းသားတွေနဲ့ရင်းနှီးတွေ့ဆုံရတာကျောင်းသားတွေနဲ့ဆွေးနွေးခွင့်ရတာကိုအများကြီးပဲဝမ်းသာပါတယ်လို့ပြောကြရင်ညီဝန်ချုပ်ပါခင်ဗျာကိုမင်းကိုနိုင်ကမူပင်အချင်းအောင်တွင်တည်ဆုံသွားတဲ့ဒုတိယနှစ်ကျောင်းသားကိုကျော်မျိုးတန်အတွက်ရည်စူးပြီးပန်းစည်းချဂုဏ်ပြုခဲ့ကမူပင်မြို့သူမြို့သားတွေကိုကျေးဇူးတင်စကားပြောကြားခဲ့ပါတယ်ရှေးဦးစွာကျွန်တော်ကိုဂုဏ်ပြုပြီးတော့ပေးအပ်ထားတဲ့အော်ဒီပန်းစည်းလေးကိုအော်ဒီမအူပင်မြို့ရဲ့အကျဉ်းထောင်ထဲမှာနိုင်ငံရေးအကျဉ်းသားဘဝနဲ့နာမကျန်းဖြစ်ပြီးတဲ့အခါဆေးရုံကိုထုတ်ပြီးတော့အသက်ပါပေးခဲ့ရတဲ့တည်ဆုံးတဲ့အချိန်မှာတာချီချင်းတော်မဖြုတ်ပဲအသက်ပေးခဲ့ရတဲ့ဒုတိယနှစ်ကျောင်းသားကိုကျော်မျိုးတန်ဟောဒီမူပင်မြို့မှာအသက်ပေးသွားတဲ့အာဇာနည်တယောက်သူနဲ့တကွာသူ့အတုပကိုတခါတနာလိုက်ပို့ခဲ့တဲ့ဟောဒီမူပင်မြို့ကပြည်သူများအားလုံးကိုဂုဏ်ပြုတဲ့အနေနဲ့ကျွန်တော်ရတဲ့ပန်းစည်းလေးကိုဟောဒီမှာချပြစေအားလုံးကိုကျွန်တော်ဂုဏ်ပြုတာပါအဲဒီနောက်မူပင်လူငယ်တွေစုစည်းတည်ထောင်ထားတဲ့အိုးဝေလူငယ်စာဖတ်အသင်းကိုဖွင့်လှစ်ပေးခဲ့ပြီးကိုကိုကြီးကစာကြည့်တိုက်တွေဖွင့်လှစ်ပေးတာဟာထောင်တကားတွေပိတ်ပေးလိုက်တာပဲဖြစ်တယ်လို့ဆိုပါတယ်။အမှန်စာကြည့်တိုက်တွေဖွင့်ရင်ထောင်တကားတွေပိတ်သွားလူတွေရဲ့အသိပညာလိုချလာဖို့စာကြည့်တိုက်တွေကနေအသိဉာဏ်တွေဖွင့်ပေးလိုက်ပြီဆိုရင်ရာဇဝမှုကျူးလွန်တာတွေပါနေသွားပြီးတော့ထောင်နေသွားဖို့ရာဇဝအကျဉ်းသားတွေပြစ်မှုတွေညှော်နေသွားအခုဒုပြတ်တဲ့ခေတ်ကတော့စာဖတ်လို့သိတဲ့လူတွေကသူများတဲ့ပုံသိတဲ့အတွက်ကြောင့်ဒီခေတ်ရဲ့အားနည်းချက်တွေချို့ရင်းချက်တွေကိုသိတဲ့အတွက်ကြောင့်နိုင်ငံကြီးလုံးမိတဲ့အတွက်ကြောင့်စာကြည့်လိုက်ပွင့်ရင်ခေါင်းတော်ကဘိုးကိုကျဲသွားဆိုတော့အခုဒါခေတ်ပြောင်းပြီပေါ့လေပြောင်းတော့မယ်ပေါ့ဆိုတော့တကယ်ကပုံမှန်သမယိုးကြပြစ်စင်ဆိုရင်တော့စာကြည့်လိုက်ပွင့်ရင်ခေါင်းတော်ကပိတ်သွားမှာပေါ့အဲ့တော့အဲ့ဒီစာကြည့်လိုက်ဒီအပြိုင်ရင်ပွင့်လင်းလာခြင်းအပြင်သူတို့ပြည်ဒီနိုင်ငံမှာဆင်းရဲမှုကြောင့်မတိနာမလဲမှုကြောင့်ဖြစ်တဲ့ရာဇဝမှုတွေတည်တည်ငြိမ်ပျောက်သွားပါသည်။ထောင်တကားတွေကျင်းသွားပါစေလို့ဆန္ဒပြုပါတယ်။တီဇာလန်နဲ့ငါးလန်တောက်မှာရှိတဲ့မြို့ကင်းသစ်စာကြည့်တိုက်ဖွင့်လှစ်ပွဲမှာတော့မူပင်ဘကသလူငယ်တွေနဲ့မူပင်ရက်မိရက်ဖတွေကိုတွေ့ဆုံခဲ့ပြီး88မျိုးဆက်ကောင်းဆောင်တွေကပွင့်လင်းလူဖွဲ့စည်းတဲ့မှာပါဝင်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအကြောင်းဟောပြောခဲ့ပါတယ်။အသီးဖွင့်တွေကိုကျွန်တော်တို့ခံစားကြမှာလည်းခံစားရမယ်။ကိစ္စမရှိဘူး။အရင်လူတွေစိုက်ခဲ့တဲ့အသီးတွေလည်းကျွန်တော်တို့စားဘူးတာပဲ။နောင်မျိုးဆက်တွေလည်းကျွန်တော်တို့တတ်နိုင်သမျှလှုပ်လှုပ်ကြမယ်လို့တွေးကြတာပါ။အဲ့တော့ပွင့်လင်းတဲ့လူဖွဲ့စည်းဖြစ်အောင်ဒီကတော့ငြိမ်းချမ်းရေးနဲ့ပွင့်လင်းတဲ့လူဖွဲ့စည်းပါ။အဲ့တော့ငြိမ်းချမ်းရေးကတော့တိုင်းကားဒေသတွေမှာတော့ပို့ပြီးတော့ခြေတန်းရောက်ပါတယ်။အဲ့တော့တကယ်လို့ကျွန်တော်တို့မကြခင်မှာကရားပြည်နယ်သွားတဲ့အခါမှာငြိမ်းချမ်းရေးကိုခြေတန်းတင်ပြီးတော့အားစိုက်ခွန်စိုက်ကျွန်တော်တို့ပြောရမှာပါ။အခုလိုဒီ ARD တိုင်းဒီကဲကမူပင်လုံးမျိုးကိုတော့ကျွန်တော်တို့ဇောင်းပေးပြီးပြောမှာတော့ပွင့်လင်းတဲ့လူဖွဲ့စည်းပါပဲ။ငြိမ်းချမ်းရေးမပါဘူးလို့တော့မရပါဘူး။ငြိမ်းချမ်းရေးပါမှာပါ။ငြိမ်းချမ်းမှလည်းပွင့်လင်းတဲ့လူဖွဲ့စည်းတည်ဆောက်လို့ရမှာပေါ့။88မျိုးဆက်ကျောင်းသားကောင်းဆောင်တွေဟာပွင့်လင်းလူဖွဲ့စည်းတည်းဖြစ်လာဖို့အတွက်မရှိမဖြစ်လိုအပ်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေထူထောင်ဖို့အခုလအတွင်းကယားပြည်နယ်လွိုင်ကော်ခီးစဉ်ကိုလည်းတွားရောက်မှာဖြစ်တယ်လို့သိရှိရပါတယ်ရှင်။